dimaga hiyaku no hiyaku soe de ka ma le ya lai le yin soe me pyin da le pyin aw ma hi le the lai yom me no ni le the lai yom me so ro da ga hiyaku hiyaku ga ya bo no ya so tai ya bo no hiyaku so ro ne ya so yin ni hiyaku di ta ka ga thong ganan no thong ganan so ro san to yin de ma ဆောင်းလေးတစ်ခါဆွဲမယ်အလျားလိုက်ရုံမတလို့မျိုးဒါကိုစမ်းလို့ခေါ်မယ်နော်ဥပမာ3ချောင်းနဲ့800ဆိုရင်စမ်းစမ်းဟပ်ပြကုနော်စမ်းဇမ်းဖြစ်သွားတယ်စမ်းမှုတော်မယ်နဲ့3ခန်းဆိုရင်ဇမ်းဖြစ်သွားတယ်ပြီးရင်800ဆိုလို့ရှိရင်လည်းဟာချိမှုတော်ပဲနဲ့ဟပ်ပြကုရှေ့မှာသင်ခဲ့တဲ့ဟျာကုကလည်းဟာချိနဲ့ပေါင်းရင်ပြဆိုပြီးဖြစ်သွားတယ်နော်ဆိုတော့ဟပ်ပြကုဒါလေးကမန်းမန်းစာတောင်းကနံပြန်နော်လို့ဆိုရင်အရင်ဆုံးစဆိုရင်အထရေလိုက်လေးဆွဲမယ်ပြင်ဆောင်ဆောင်လေးဒါလေးကိုမန်းလို့ခေါ်မယ်မန်းလို့ဆိုဒါလေးဖတ်ကြည့်ရင်ယွန်မန်းဂိုယာကုဇတ်တိုဇတ်တိုဆိုတာမြန်မာလိုဇက်ကိုပြောတာပြင်ဒါလေးကကြောက်အန်နော်အန်ဇာတို့ဒုခွန်ကြီးကြတော့ယန်လို့ခေါ်နော်ဂျပန်ယန်ဒါကသူတို့တွေကကြောက်အန်ဆိုရဲဆိုတော့ဒီလိုလေးဆွဲမယ်ဒါကအန်အန်ဥပမာယန်ဆေယန်ဆိုလို့ရှိရင်ဂျူအန်နော်အဲ့လိုမျိုးနောက်တစ်ခါယာကူအန်ဆိုရင်ဒါလေး ਨੇ အန်နော်ဒီဒီခန်းကြီးလေးကကြတော့ ee ee ကအိမ်ကိုပြောတယ်နော်အိမ်ဆိုတော့လွယ်လေးမှတ်မယ်အိမ်လေးကအမိုးလေးပါတယ်ပေါ့နော်ပြီးအောက်မှာလွယ်လေးဆွဲမယ်ဒါက ee အမိုးလေးရင်ဆွဲမယ် ee နောက်တစ်ခါဒါကို ee ပြန်ဒါကြတော့နန်းနီဒါမှမဟုတ်ရင်နန်းနော်ဘာဆိုတဲ့သဘောမျိုးနော် what ဆိုတဲ့သဘောမျိုးဆိုတော့ဒါလေးရင်ဆွဲမယ်ဒါကိုနန်းဒါမှမဟုတ်ရင်နန်းနီ